Set up VPN ye naku what RTC ye naku lo bare ai naku ko ko atong cha me browser ho ma mudi pi lo extension yue pi ya ma me aku upama pyo pya da ma ro chrome browser ne patat pi pyo pya da ma phit bare a lo di naku ko download cha ba me extension ni the pi ya ba me the pi bu da le prama au thung google le win lai ba pi so ma ko atong pyu me bo no ko atong pyu me VPN extension ko download cha ba me download cha ho da na set up so pi lo da le yai the lai ba pay browser တွေ့တော့မှာလေ chrome တွေ့တော့မှာဆို chrome ပေါ့ mozilla တွေ့တော့မှာဆို mozilla နောက်က browser extension လေးပါတခါရိုက်ထည့်ပေးရင်တော့ပိုးစင်ပြီးပါတယ်เนาะအဲ့တော့ရွေးလိုက်ရင်ဒီအောက်မှာအများကြီးကြာလာပါမယ်အခုသုံးပြမယ်အကြောင်းအရာတွေ2021 April 29အမှာပေါ်ခဲ့တဲ့ဟာလေးဖြစ်ပါတယ်เนาะအဲ့ဒီဟာလေးဒီအပေါ်ဆုံးမှာရှိနေပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပြီးတော့သူ့ရဲ့ဘောเนาะ add to chrome ဆိုတဲ့ button လေးကိုနှိပ်ပေးလိုက်တယ်ဆိုရင်ဒီနေထားလေးရောက်သွားပါမယ်เนาะ add to chrome ကိုနှိပ်လိုက်ဒီနေထားလေးရောက်သွားမယ်ကိုယ်ဆက်တဲ့ကိုထည့်ချင်တာဖြစ်တဲ့အတွက်add extension ကိုတစ်ချက်နှိပ်ပေးလိုက်ပါเนาะ add extension ကိုတစ်ချက်နှိပ်ပေးလိုက်တာ ਨੇ ဝင်သွားပြီးပြီးသွားပြီးဆိုရင်ဒီလိုမျိုးလေးကြာလာပါလိမ့်မယ်เนาะဒီလိုမျိုးလေးကြာလာတဲ့အခါမှာကိုဖြစ်ချင်တဲ့အကြောင်းအရာပေါ့เนาะဒီထဲမှာကျွန်တော်တို့ pin ထိုးဖို့လိုအပ်ပါတယ်နောက်တစ်ခါဝင်ရတာအဆင်ပြေအောင်လို့ pin ထိုးဖို့ဆိုတာအတွက်ဒီထောက်မှာရှိတဲ့ logo လေးကိုနှိပ်လိုက်ပါเนาะဒီ logo လေးကိုနှိပ်လိုက်လို့ရှင်ခုနချဲ့လိုက်တဲ့ဒီမှာ extension တွေအများကြီးကြာလာပါဒါကတော့ smart set မှာထည့်ထားတဲ့ extension တွေဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာလေးပေါ်ခြင်းတာဖြစ်တဲ့အတွက်set up vpn ဆိုတော့ခုနထည့်လိုက်တဲ့နာမည်လေးနဲ့ဟာလေးကိုရွေးမယ်ရွေးပြီးတော့ပင်ထိုးပါမယ်ဒီထောက်မှာရှိတဲ့เนาะပင်ဒစိတ်လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်ဒီအပေါ်မှာသူ့ရခုနထည့်လိုက်တဲ့ set up vpn ဆိုတဲ့ logo ပုံလေးပို့သွားပါပါเนาะအဲနောက်တစ်ခုကကြတော့ထက်လို့တဲ့နောက်ထပ် extension တစ်ခုထက်ထည့်ပါလိမ့်မယ်အဲ့ဒါကကြောင့် what rtc ဖြစ်ပါတယ် what rtc လဲခုနပုံစံလိုမျိုးပဲ what rtc နဲ့ပတ်သက်လို့ဘယ် browser တဲ့သုံးမှာလဲကိုအသုံးပြုမဲ့ browser အတွက်ဒီကနေရိုက်ထည့်ပေးလိုက်ပါ chrome ဆို chrome ပေါ့နော်အဲ့ဒီမှာကြာလာရတဲ့မှာအပေါ်ဆုံးမှာရှိနေတဲ့ what rtc ဆိုတဲ့လဲဝင်လိုက်ပါဝင်လိုက်ပြီးတော့သူ့ထဲမှာရှိရဲ add to chrome ကိုနှိပ်လိုက်လို့ရှိရင်လိုမျိုး extension button လေးနဲ့ကြာလာပါလိမ့်မယ်နော်အဲ့ extension ကို add extension ကိုတစ်ချက်နှိပ်လိုက်ရင်ဒီမှာဝင်သွားပါတယ်သူကတော့ pin ထိုးစီရမလို့ခုနက set at vpn နဲ့သူကတွဲတုံးလို့ရတဲ့ဟာလေးမလို့တက်တက်တော့ပင်ထိုးပြီးစီရမလို့တော့အသုံးပြုလို့ရသွားပါပြီနော်အသုံးပြုလို့ရသွားပြီသူဖွင့်လိုက်တယ်ဆိုစပြီးတုံးတော့မယ်ဆိုရင်ဒီခုနလောက်လိုက်တဲ့ set at vpn ဆိုတဲ့ဒီ logo လေးကိုနှိပ်လိုက်နှိပ်လိုက်လို့ရှိရင်သူက language တွေကြာလာမယ်ကိုအသုံးပြုမဲ့ language ပေါ့နော်ရွေးပြန်မြန်မာတော့မပါဘူးနော်အဲ့နိုင်ငံတကာ language တွေဖြစ်တာကြောင့် english လို့ရွေးလိုက်ပါတယ်နော် english လို့ရွေးလိုက်ဒီတိုင်းမျိုးကြာလာလိမ့်မယ်သူ loading လုပ်ပါလိမ့်မယ် loading ကနေပြီးတော့314ထိသူထဲမှာရှိရဲ့နိုင်ငံပေါင်းသူကတခါတည်းloading တခါတည်းတန်ထဲတာပဲအဲ့တော့ loading လုတ်ချိန်လေးတော့ပြီးအောင်လေးစောင့်ပေးလိုက်ပါเนาะပြီးပြီဆိုလို့ရှင်ဒီလိုမျိုးကြာလာပါလိမ့်မယ်ကြာလာလို့ရှင်ဘယ်နိုင်ငံနဲ့ချိန်မှလဲချိန်ဆက်တာရွေးဖို့ဆိုတဲ့ connect supporter ကိုရွေးပေးရပါတယ်เนาะဒီလိုမျိုးယူလိုက်တကယ်လို့ line ကအကုန်လုံးမပြီးခင်ဖြစ်သွားခဲ့လေဆိုရင် try again ဆိုတာတစ်ချက်နှိပ်ပေးရပါတယ်တကယ်လို့ဒီလိုမျိုး complete အကုန်လုံးပေါ့เนาะ314ခုတွေသူက run ပြီးသွားဆိုဒီနေထား view ကိုရောက်ပါမယ်ရောက်တဲ့ဆိုရင်ချိန်ဆက်ဖို့ဆိုတာအတွက်connect supporter ကိုတစ်ချက်နှိပ်ပေးရပါတယ်နှိပ်ပေးလိုက်ဒီမြင်ကွင်းကိုရောက်လာပါလိမ့်မယ်เนาะဒီမြင်ကွင်းရောက်လာတဲ့အခါမှာကိုယ့်ရဲ့ email အစ်စ်နဲ့ထည့်ပြီးတော့ချိတ်ချင်နေဆိုလဲဒီမှာ sign in email တွေ password တွေရိုက်ထည့်ပေးလို့ရတယ်တကယ်လို့ကိုယ့် email ကိုပေးမသုံးရင်မူဆိုလို့ရှိရင်လဲ create account ကိုတစ်ချက်နှိပ်လိုက်ပါအဲဆက်မဒီမှာတော့ကိုယ့် email account နဲ့မသုံးနဲ့ free သုံးထားပါတယ် free သုံးတာနဲ့ပြတာဖြစ်တဲ့အတွက် create account ဆိုတာလေးတစ်ချက်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီလိုမျိုး create account လုပ်ဖို့ဆိုတာအတွက် checkbox သုံးခုကြာလာလိမ့်မယ်အဲ့ checkbox သုံးခုကိုအမှန်ကြီးလုပ်ပေးလိုက်ပါပြီးဆို register ကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒီမြင်ကွင်းကိုရောက်လာပါပြီနော်ဒီမြင်ကွင်းကိုရောက်လာမှာမှာ lex tag ဆိုတာတစ်ချက်နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာနိုင်ငံတွေရွေးလို့ရတဲ့ဟာရလာပါပြီအဲ့တော့
ကိုဘယ်နိုင်ငံချိတ်ချင်တာလဲချိတ်ဆက်ချင်တဲ့နိုင်ငံအမျိုးအစားကိုယူလိုက်ပါနော်ယူပြီးတော့မှအချက်နေလိုက်တာနဲ့တကယ်လို့ဒီလိုမျိုးပေါ်ပြီဆိုတာ United Kingdom နဲ့ချိတ်ပြီးသွားတယ်ဆိုတော့ဥပမာလေးပြထားခြင်းဖြစ်ပါတယ်ဒါဆိုချိတ်ဆက်လို့ရသွားပါပြီကို Facebook တွေပါရေးတုံးမယ်ဆိုလေအသုံးပြုလို့ရသွားပါပြီဝင်လို့ရသွားပါပြီနော်တကယ်လို့ VPN မချိတ်ထားဘူးဆိုတော့ဝင်လို့မရအောင်နော်ကိုကချိတ်တော့ကChrome နဲ့လုတ်ခဲ့ပြီးတော့တုံးနဲ့ Mozilla Firefox နဲ့တုံးမယ်ဆိုရင်တော့အဆင်မပြေပါဘူးနော်ကိုအသုံးပြုမဲ့browser မျိုးစာမှန်အောင်ရွေးပေးရမှုလိုအပ်ပါတယ်နော်ဒီအချက်လေးလိုက်ဒါချိတ်ဆက်မိသွားတယ်ချိတ်ဆက်မိသွားလို့ကိုကအခု United Kingdom နဲ့ချိတ်ထားတာနဲ့မရိတ်မချိတ်ချင်တော့ဘူးပေါ့နော်အခြားတိုင်းပြည်တစ်ခုနဲ့ခြားနိုင်ငံတစ်ခုနဲ့တန်းပြီးချိတ်ချင်တယ်ဆို disconnect နဲ့ပြန်ဖြုတ်ပေးလို့ရပါတယ် disconnect နဲ့ပြန်ဖြုတ်ပေးလိုက်လို့ရှိရင်ဒီနေထားကိုပြန်ရောက်သွားပါတယ်ဒါဆိုရင်နိုင်ငံပြန်ရွေးတဲ့ view ကိုပြန်ရောက်တာကြိုက်တဲ့နိုင်ငံနဲ့ပြန်ချိတ်လို့ပြန်ချိတ်လို့ရပါတယ်ဒါကကွန်ပျူတာဖွင့်ထားတဲ့မြတ်ဒီကနေ့တယ်လီဖုန်းဖွင့်လိုက်တယ်လီဖုန်းပြုတ်မကြဘူးဒီဟာလေအတော့ရတာအဆင်ပြေအရင်တင်ပြီးတဲ့အကြောင်းအရာအရင်ရှိမှလည်းတင်မှုပါရှိတယ်အဲ့ဒီခါကတော့10မိနစ်တခါပြုတ်ကြတိတ်သုံးလို့တော့အဆင်မပြေအခုဒီပြောပြတဲ့ဟာလေးကတော့တော်တော်သုံးရတာအဆင်ပြေလို့လာပြီးတော့ share ရေးလုပ်ပြခြင်းဖြစ်ပါတယ်နော်နိုင်ငံပြောင်းချိန်ချင်း disconnect ကိုတစ်ချက်နှိပ်လိုက်ပါโอเคဒါဆို Facebook သုံးလို့ရပါတယ်ဒီခါနောက်နေ့မှပြန်ဝင်နေဆိုရင်တခါတလေကျကိုက10ချိန်လို့မြောင်းနိုင်ငံတွေပါရေးမပေါ်ဘဲနဲ့ဒီမြင်ဝင်မြင်ရပါလိမ့်မယ်အဲ့ဒါကိုမြင်ရလို့ရှိရင် I want to read now ဆိုတဲ့ဟာလေးအဒီဟာလေးတစ်ချက်နှိပ်ပေးဖို့လိုအပ်ပါနှိပ်လိုက်မှနိုင်ငံခုနာလိုရွေးလို့ရတဲ့ဟာလေးပြန်ကြလာမှာเนาะဒီခါလေးကကိုကနောက်နေ့မှဝင်လာဟာနိုင်ငံလေးလည်းမကြဘူးဆိုပြသွားမှာဆိုလို့အဲ့လိုမျိုးပြန်ဖြစ်ခဲ့လို့ရှင် I want to rate now ဆိုတဲ့ဟာလေးတစ်ချက်နှိပ်ပေးပါအဲ့ဆိုရင်ခုနာ set up လုပ်ခဲ့တဲ့ set up VPN ဆိုတဲ့ view ကိုပြန်ရောက်သွားပါလိမ့်မယ်အဲ့ဒီ view ထဲမှာရှိတဲ့ဒီ angle လေးကိုတစ်ချက်နှိပ်လိုက်ရင်ဒီတော့မှရှိတဲ့ VPN set up VPN angle လေးကိုတစ်ချက်နှိပ်လိုက်ရင်နိုင်ငံတွေပြန်ရွေးလို့ရပါတယ်အဲ့ဒီနေထားရအောင်เนาะခုနာနေထားလေးတစ်ဆင့်လေးပါတယ်အဲ့ဒါနောက်နေ့ဝင်ပြီးမှနောက်နေ့ဖြစ်သွားမယ်အဖြစ်ပြေပေါ့နော်တစ်ချက်နေပြီးကြိုက်တဲ့နိုင်ငံရွေးပါ United Kingdom နဲ့နေမယ်ဆိုလဲ United ကကြိုက်တဲ့နိုင်ငံနဲ့ပြောင်းချိန်လို့ရပါတယ်တစ်ခါလေးကြအဖြစ်တက်လို့ရှင် line တနိုင်ငံနဲ့ကိုချိတ်တဲ့နိုင်ငံနဲ့အသုံးပြုတဲ့လူကများတယ်ဆိုတစ်ခါလေးကြတော့ရှင် line ကျက်ပြီးတစ်ချက်နဲ့ချိတ်လို့မရလေးဖြစ်တတ်ပါတယ်အဲ့ဒါကိုဖြစ်ခဲ့လို့ရှင်နှစ်ခါသုံးခါလောက်ပြန်ချိန်ရပါတယ်ဒါမှမဟုတ်နိုင်ငံပြန်ပြောင်းရင်လည်းရပါတယ် okay အဲ့နာတစ်ချက်နေဒါလိုမျိုးဆိုရင်ဒါချိတ်နေပါတယ်နော်ချိတ်ဒီ loading ဒီအစိမ့်ဒီဒီဘက်ထိရောက်သွားတယ်ဆိုတာဒါချိတ်ပြီးမှာပေါ့เนาะအဲ့ဒါဆိုအပေါ်မှာရှိရဲ့အနီရောင်လေးကြလာလို့ရှင်ဒါတုံးလို့ရပါပြီเนาะတုံးလို့ရနိုင်ငံချိတ်ထားတာမှချိတ်လို့ပြန်ပြောင်းနေတယ်ဆိုရင် disconnect နဲ့ပြန်ချိတ်ပြီးလို့ရပါတယ်ဒါကတော့ Chrome browser ကိုဥပမာထားပြောခြင်းဖြစ်ပါတယ် Mozilla ဆိုလည်းဒီတိုင်းပဲချိတ်ပေးရမှာဖြစ်ပါတယ်လုံဆောင်လုံနီးလုံပုံကတော့အလုံးတူတူပဲဖြစ်ပါတယ်เนาะဒါဆို Facebook ထဲကိုအသုံးချလို့ရတဲ့မြင်ကွင်းကိုပြန်ရောက်သွားပါပြီအဲ့เนาะတော့ဒီနားလေးမှာဒါ Facebook သုံးလို့ရတဲ့အနေထားပြန်ရောက်သွားပြီဒါချိရှိပေးတဲ့အတွက်ဒါချိတ်လို့ရအဆင်ပြေမယ်လို့မျှော်လင့်ပါရနော်မရဘူးဆိုဗီဒီယိုပြန်ကြည့်ပေးပါတကယ်လို့ဒီအားမှာအဲ့လိုကြီးလို့မှနားမလည်ဘူးဆိုအောက်က comment မှာလာရေးပေးပါအဲပြန်လည်ရှင်းပြပေးပါနော်ချိရှိပေးတဲ့အတွက်ကျေးဇူးပါ CSA channel လေးကို subscribe မလုပ်ရသေးရင် subscribe button လေးနှိပ်ခဲ့ပေးဖို့တောင်းဆိုပါရစေချိရှိပေးတဲ့အတွက်ကျေးဇူးပါရှင်